ချင်းလွတ်မြောက်ရေးတပ်မတော် KIA တပ်မဟာ6တပ်ရင်း9တရှိရာရှမ်းပြည်မြောက်ပိုင်းကုတ်ခိုင်မြို့နယ်အတွင်းကစခန်းကိုစစ်ကောင်စီကမြေပြင်တပ်နဲ့ရောလေကြောင်းနဲ့ပါအပြင်းထန်ထိုးစစ်ဆင်နေတယ်လို့ KIA တာဝန်ရှိသူတွေကပြောပါတယ်စစ်ကောင်စီတပ်ကဖေဖော်ဝါရီလ17ရက်နေ့နေ့လယ်ပိုင်းကစလို့ KIA တပ်ရင်း9နယ်မြေကိုစစ်ကြောင်း3ကြောင်းခွဲပြီးအပြင်းထန်ထိုးစစ်ဆင်ခဲ့တာပါတိုက်ပွဲတွင်မှာကုတ်ခိုင်မြို့နယ်နံပါတ်ကာနဲ့မူဆယ်105မိုင်မှာရှိတဲ့စစ်ကောင်စီတပ်တွေကနေလက်နက်ကြီးနဲ့ပစ်ကူပေးခဲ့ပြီးအရသားနှုတ်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကုတ်ခိုင်မြို့နယ်တဲကဒေသခံတူကပြောပါတယ်။ပြည်သူလီကြတော့ထိခိုက်တာတော့မရှိဘူး။ဒါပေမဲ့လည်းဒီဆက်ဆက်ချင်းဖြစ်တဲ့ဟို12ရက်လောက်မှထင်တယ်။နံပါတ်ကာစစ်ကောင်စီတပ်ကပစ်လိုက်တဲ့လက်နက်ကြီးကြောင့်အဲ့နံပါတ်ကကြေးရွာမှာတော့ကြပြီးအဲ့မှာကျွန်တော်အမျိုးသမီးအသက်40ခန့်လောက်ရှိမှထင်တယ်။မစိုးရင်ရတန်ရပါတော့လေပြီးမှနည်းနည်းထိတယ်ပေါ့နော်အဲ့ဒါပါလေနမ်ခိုင်ချောင်းဆိုရှိတယ်နမ်ခိုင်ချောင်းကတရင်တွေလက်လက်ကြည့်ပြလိုက်တာဒီကျွန်တော်တို့နမ်ဖလွန်ကြီးရွာကအဖိုးတို့တက်90ရှိပြီအတူကြတော့ဒီကြောကုန်းမှာထိတယ်ဒါပဲလေအတန်လေးတော့မရှိပါတော့တိုက်ပွဲကအရသားတွေနေထိုင်တဲ့ရွာတွေနဲ့အနှဲငယ်ဝေးနေတာကြောင့်ထွက်ပြေးတိမ်းရှောင်တာမျိုးမရှိဘူးလို့သူကပြောပါတယ်စစ်ကောင်စီတွေ့ဝါဒဖြန့်နေတဲ့ Telegram Channel တချို့မှာတော့KIA တိုင်ရင်ကိုဌာနချုပ်ကိုဖေဖော်ဝါရီလ18ရက်နေ့မှာတင်ယူလိုက်တယ်လို့ရေးသားဖော်ပြနေကြပါတယ်။ဒီပြောဆိုခြင်းနဲ့ပတ်သက်လို့ KIA သတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကညင်းဆိုပါတယ်။အဲ့ရကတော့မကမ်းမှုတော့မရှိဘူး။မဟုတ်ဘူးအဲ့ဒါ။ဒီကကျွန်တော်တို့ရဲ့ဒီသခန်းနဟောင်းကပါတယ်။တို့တော့မနေတဲ့နေရာပါ။မဟုတ်ဘူးအမကမ်းမှုမရှိဘူးလားတော့။ကိုရတီကတော့ချင်းချင်းတိမာတဲ့နေသားတော့ပဲရှိပါတယ်စစ်ကောင်စီဘက်ကဝါရဖြန့်နေတာဟာ KIA ရဲ့စခန်းအောင်တစ်ခုဖြစ်တယ်လို့ဘုံကြီးနော်ဘူးကပြောပါတယ်တိုက်ပွဲအတွင်းနှစ်ဖက်ထိခိုက်ကြဆုံးတာရှိတယ်လို့လည်းဘုံကြီးနော်ဘူးကဝန်ခံခဲ့ပေမဲ့အသေးစိတ်အခြေအနေတွေကိုတော့ထုတ်ဖော်ပြောဆိုခြင်းမရှိပါဘူး KIA တိုင်ရင်ကိုရဲ့သတင်းရင်းမြစ်တူကတော့ဒီတိုက်ပွဲမှာ KIA ဘက်က4ဦးသေဆုံးပြီးနှစ်ဦးမိုင်းထိတယ်လို့ပြောဆိုပါတယ်အလားတူပဲစစ်ကောင်စီဘက်ကစစ်သား40ပတ်ဝန်းကျင်သေဆုံးနိုင်တယ်လို့ပြောပါတယ်စစ်ကောင်စီရဲ့ရှမ်းပြည်နယ်ပျော်ရည်ဆိုခွင့်ရှိသူဥခွန်သိမ်းမောင်ကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူးနိုင်ငံရေးလေလာသုံးသပ်သူဥတန်းစိုးနိုင်ကတော့ရှမ်းပြည်မြောက်ပိုင်းမှာမူဆယ်မန္တလေးကားလမ်းရဲ့မြောက်ဘက်ကနေကချင်ပြည်နယ်အထိဒေသတစ်လျှောက်ဟာKIA ထိန်းချုပ်နယ်မြေဖြစ်ပြီးဒီစခန်းကတီးကြားဖြစ်နေတာကြောင့်စစ်ကောင်စီကတိုက်ခိုက်ခဲ့တာလို့ပြောပါတယ်။တိုင်းရင်းကိုကတော့ကားလမ်းရဲ့တောင်ဘက်အရင်တော့မထုတော့လို့ပြောပြခဲ့တဲ့နေရာမှာသူကဆက်ဆုပ်ပြန်တယ်။သူတို့က KIA ရဲ့နယ်မြေထဲကြီးဝင်မတိုက်ဖဲနဲ့တီးကြားဖြစ်နေတဲ့ကားလမ်းတောင်ဘက်ကတိုင်းရင်းကိုနယ်မြေကိုဝင်ပြီးတော့ထိုးစစ်ဆင်တယ်လို့ကျွန်တော်ယူဆပါတယ်။အဲ့ဒါနဲ့တစ်ချက်သေးကျနားကြာချီကြတာပါလဲဆိုအဲ့ဒီဒေတာနဲ့ကဲ့ရက်ကကိုကထုတ်ရှားနေတဲ့မွန်ဂိုဒေတာရှိတစ်စက်တည်းမွန်ဂိုဒေတာအနည်းမှာတိုင်းရင်းသားလက်နက်ကင်အဖွဲ့အစည်းတွေစူးစီးလာမှာကိုစစ်ကောင်စီကမလိုလားတဲ့အတွက်အဲ့ဒီဒေတာကိုထိုးစစ်ဆင်တာဖြစ်တယ်လို့ဦးတန်းစိုးနိုင်ကတုံ့သက်ပါတယ်နိုင်ငံရေးလေလာတုံ့သက်သူဦးရဲထွန်းကတော့ KIA တိုင်းရင်းကိုဟာ PDF တွေကိုလက်နက်ထောက်ပံ့နေတဲ့အတွက်တိုက်ခတ်နေတာဖြစ်တယ်လို့တုံ့သက်ပါတယ်စစ်ကောင်စီအနေနဲ့သူတို့နဲ့တွေ့ဆုံဆွေးနွေးမှုမရှိဘဲ PDF တွေကိုလက်ကျင့်ထောက်ပံ့ပြီးပူးပေါင်းတိုက်ခတ်နေတဲ့ကျင်လွတ်မြောက်ရေးတပ်မတော် KIA ၊ ကရင်မျိုးသားစီရင် KNU ၊ ကရင်ပြည်မျိုးသားတွတ်တက်ရေးပါတီ KNPP နဲ့ချင်းမျိုးသားတပ်ဦး CNF တို့ကိုဆက်လက်တိုက်ခိုက်နေလိမ့်မယ်လို့ဦးရထွန်းကသုံးသပ်ပါတယ်။အာဏာသိမ်းပြီးနှစ်နှစ်အတွင်းကချင်ပြည်နယ်မှာစစ်ကောင်စီတပ်နဲ့ကရင်လွတ်မြောက်ရေးတပ် KIA ကြားတိုက်ပွဲပေါင်း1125ကြိမ်ဖြစ်ပွားခဲ့တယ်လို့ KIA သတင်းနဲ့ပြန်ကြားရေးဌာနရဲ့အချက်လက်တွေအရတွေ့ရှိရပါတယ်ခင်ဗျာကျွန်တော်တရားခိုင်မှာဒီသတင်းကို American ပြည်ထောင်စု Washington DC မြို့ကနေတင်ပြခဲ့တာပါ